ပုံမှန်တင်ပို့ရောင်းချနေရတဲ့နေရာတွေကိုအကြောင်းမျိုးမျိုးကြောင့်တင်ပို့မရတဲ့အတွက်ဘဲဥစည်းချဆင်းလာပေမဲ့ဘဲစားအတွက်တုံးရတဲ့ကုန်ချမ်းစည်းတွေကတော့မြင့်လာတာကြောင့်ဘဲမွေးမြူရေလုပ်ငန်းရှင်တွေအခက်တွေ့နေတယ်လို့ဧရာဝတီတိုင်းဒေသကြီးရှိဘဲမွေးမြူရေလုပ်ငန်းရှင်တွေထံကသိရပါတယ်။ အစားကုန်ချမ်းမျိုးမျိုးရှိပြီးဘဲဥထွက်နှုန်းအတွက်အသုံးပြုရတဲ့အစားတအိတ်ကိုပင်ရခင်ကကြက်၄တောင်းဝင်းကျင်ရှိပေမဲ့လက်တလုံးဈေးကွက်မှာတအိတ်ကို၆တောင်းကျော်ရှိတယ်လို့ဆိုပါတယ်။ဘဲဥဈေးကတော့ရခင်လာပိုင်းတွေကတလုံးကို၁၃၀၀ကျော်ဝင်းကျင်ရရှိခဲ့ပေမဲ့လက်ရှိမှာလမ်းမ၁၀ရေးအခက်ခဲကြောင့်ဝယ်ယူမှုနည်းလာတဲ့အတွက်ကြက်၂၀၀ဝင်းကျင်သာရှိတော်တယ်လို့ဧရာဝတီတိုင်းဒေသက
งานที่น้องยาเราปูดีปูมันที่น้องไม่เป็นเราแล้วก็จะมาปูวิวสูสูได้เป็นทำไมพูมานั่นล่าเราอยู่แต่ลาวันนั่นล่าเราชีวิตวะนั่นล่าเราจะช่วยด้วยนั่นล่าจะเบื่อว่าเนี่ยไม่เป็นอะไรปูปูวิวก็มีช่วงเปลี่ยนและที่แต่ชีวิตเราว่าตัวเลยและชีวิตไม่เป็นอะไรถ้าเราอะไรแต่เราช่วงนั้นก็ยังทำอยู่แล้วเว้ยไปถ้าเราคนยังสิ่งนั้นจะรำมีเนี่ยกว่าจนเราเรียกเบื่อหรือไปจะเราเลยกูก็มาดีกาอีบาริวไปดีกาปูอะไรตัวเราอะไรยุคมาแต่ว่าไอ้พี่เราเล่นเป็นตัวอะไรเจ้าเสมาบีเราจ้าเลยแต่ช่วงไหนนี่มาดูรู้สิไม่มีชีวิตไหนนี่ตัวเองไหนมาเรื่องกงเนี่ยปูเนี่ยอะไรและชีวิตยังเรากงเพียวมาไม่ชีวิตเราเนี่ยအခုလိုလမ်းပန်းဆက်သွယ်ရေးကြောင့်ဘဲဥတင်ပို့မှုအခက်အခဲရှိနေတဲ့အတွက်ဘဲဥရောင်းချတဲ့ထိုင်းတွေမှာဘဲဥများပုံနေပြီးဈေးနှုန်းထိုးကျနေကအချို့ဘဲမွေးမြူရေးလုပ်ငန်းလုပ်ကိုင်းတဲ့တပ်တန်းနဲတဲ့သူတွေအတွက်လုပ်ငန်းအရှုံးပေါ်ကရနာရတဲ့အထိဖြစ်နေတယ်လို့ဆိုပါတယ်ဘဲမွေးမြူရေးလုပ်ငန်းကိုမြမပြည်အောင်ပိုင်းမှာရှိတဲ့အေယာဝတီတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာအများဆုံးမွေးမြူလုပ်ကိုင်းကြတယ်လို့သိရပါတယ်ရှင်